ကျွန်တော်ကြောင်ကြောင်ရောက်နေဒီနေ့ Sunday ဆိုတော့ကလေးတွေလည်းအကြောင်းပေးတော့ဖွားရင်ပို့ပြီးတော့ကျွန်တော်ဆုံးခဲ့အပြင်ခဏလေးခတ်လာမိုးမရွာတဲ့အချိန်လေးဘိုးကခဏလေးရွာတော့ကြောင်ကြောင်ထဲမှာမိုးလေးလိုက်ပတ်စားမယ်ကိုကြည့်ကြည့်ကြည့်ကျော်ရတာလေးဝယ်ပြီးတော့ကျွန်တော်ရဲ့ဆရာအေကိုသွားပါမယ်သူဟိုကနှမ်းပို့တဲ့ပစ္စည်းတွေသွားယူပေးရပါမယ်ကဲလမ်းလျှောက်လိုက်အောင်ပြကဲအခုကျွန်တော်တို့ကြောင်မြောင်းလေးရနေကြံထွက်လာပြီဇနဘာသာနောက်ကျောနေရလေးဖြစ်ပါတယ်မော်လာလမ်းလျှောက်မော်ဝိချာဝိချာကျွန်တော်ကြောင်မြောင်းလေးမှာဝင်ပတ်ပြီးလမ်းလျှောက်ကျွန်တော်ဘီရနှစ်ခုထက်တော့သူကဘာမှမတော့ရေတော်မတော့ကျွန်တော်ဆက်စားနေတဲ့ကကြေးကဆိုင်ကိုဖွင့်နေတယ်ကလေးတို့တော့ရောလို့ခုကျွန်တော်တို့တွေကန်တော်ကြီးတပတ်ပတ်ပြီးလမ်းလျှောက်နေပြီးပန်းစိုးရန်အထက်လမ်းကိုသွားပါအဲ့ကနေပစ္စည်းတွေယူပြီးမှကျွန်တော်တွေကားခါပြီးအကျန်တော့အခုဒါပါမှတ်တာမဆလာတယ်ဟုတ်ပါဘူးဟာပါပါမှတ်တာမင်္ဂလာပြီးနားမနေပါတော့မတိုင်နိုင်မယ်တို့ကမကြွယ်ဘူးအဲ့ဒါလေးကပါလာပြီ။ဘေးကြိုက်ပြတော့။ဘာဖြစ်ဆိုင်လို့။ဘောင်းမီဘလောက်လဲ။ဘောင်းမီဘလောက်လဲ။မဘောင်းမီဘလောက်လဲ။မ။မ။ဘလောက်လဲဘောင်းမီ။ဘလောက်တော့ตัวตัวนี้อ่ะงวยไหนอุถนาตัวหนองก็ปักเน่ตวยเจเลยอ่ะยกเนี่ยสู้ไม่ได้เรารู้ดิจองๆนี่ตะแบบล้างช่อไปชุ้ยๆเหมือนสิว่ะฉันน่ะตาอาชีพกองด้วยอันเดอร์เวียร์นี่คันนึงซุงจะได้โอ้ซื้อเนี่ย2,000 2,500 40รอบเว้ยมึงเมยอ่ะตัวหนองก็เลยสิดลงใหญ่เว้ยมาป่ะตัวโคบักกูตัวดันตื่นนี่รอ40อ่ะဟုတ်ကဲ့ကပါပြဿနာညံတွေ့လို့ကျွန်တော်တို့အလွယ်3,000ငါတို့ဖက်ကနေပြောလိုက်တဲ့အချိန်မှာကျွန်တော်လည်းမွေပြတော့ကျွန်တော်မွေနေဦးတယ်ဟောလားပြောရအောင်ဟမ်တို့ပုံစံမွေနေဦးအဲ့ရောပါချွေးသူကချွေးတက်တာချွေးရအတွက်ချွေးတက်ပြီးကြားရင်ကျွန်တော်သေမလားကျွန်တော်ဘလိုင်းကျွန်တော်သာအတွက်ကျွန်တော်ဝယ်နေတာအဲ့အဲ့ဆိုင်လေးရတက်တာလေဟိုဆိုင်ကြီးရကြတော့ကမုန်းမင်းတော့ပဲခလေးဟာရှိကျွန်တော်လုံးဝရကဲအဲ့တော့ကျွန်တော်ဒီကန်တော်ကြီးဘက်ကိုကန်လက်ကူးမယ်ဗျာမဖဲတော့ဘူးသူကျွန်တော်ကပဲတုတ်စားဖို့လိုက်ရှာတယ်မတွေ့ဘူးဖြင့်ကျွန်တော်တို့တော့ဆောလို့တော့ဒါမှမဟုတ် Sunday မှာအရင် Sunday ကပိုစီရအခုကပြောင်းနေနော် Sunday ကပလာဇာတို့ဟိုကတော့သိမရှိဘူးဂျာရက်ကပိုစီနော်ငင်သာသေးတော့နော်ဒီပို့တာကျောက်တုံးရောက်ခါစားမှုအပဲတို့ခုကျွန်တော်တွေ123လမ်းတဲကနေဟိုမြောင်းစင်ကျွန်းရှိတဲ့ဘက်ကိုကျွန်တော်လမ်းဆက်လျှောက်လိုက်ပိကဘယ်လောက်ကြီးလေးရေခဲ့မို့900ပါဗျာကိုစားပါဟိုတန်းကိုရွှေလက်ရရေခဲ့မို့အာရတာသားပါဟောပေါ့ဒါအတိခွားခွားနဲ့လုံးနဲ့ဟိုစတော်ဘယ်ရီလေးတက်လို့ရရယ်ချောကလက်တက်လို့ရရယ်ချောကလက်အဆုံတက်လို့ရဟာမိုက်တယ်ဗျာဒါပေမဲ့ဒီနေ့တော့ခေခေါ့ပေါ့ဟာအရသာရှိရရဟုတ်တယ်မလားအရသာကိုဖွင့်လို့ရတယ်ဟာနားတော့တန်နေတော့ရှိဟာမိုက်တယ်ကွာကဲညီတဲ့ပဆိုင်ရယ်ကြိုက်လားတငယ်ပြောင်းသွားခဏဝေးရနော်ဟာချိုးနေရလားဟုတ်တယ်
အဲ့ဒါဟုတ်အဲ့ဒါဘာဘယ်နဲ့လဲနော်ဆက်တော့လဲကျွန်တော်အဲ့ဒီဗီဒီယိုမြန်မာလို့ပြောတာပဲဒါသူကကျွန်တော် foreigner လားကျွန်တော်ဟုတ်တယ်လို့ပြောလိုက်သူသူကျွန်တော်မြန်မာလို့ပြောလိုက်တာလေဒီရပါအိပ်စနာရှင်ဒီဘက်လို့ရှိကျွန်တော်တတော်စမ်းချောင်းမှာမြင်မှုနေတဲ့အန်ဒီတကယ်ကြီးကလည်းကျွန်တော်မြန်မာတက်ရပါကျွန်တော်အပြင်သိမ့်ဖက်ဒီမှာအပြင်ထွက်ပြီးတော့ဖုန်းတစ်လုံးနဲ့အလုပ်ရှုပ်နေရတဲ့ပါအောင်ပါကျွန်တော်အဝေးရတဲ့သူတို့လမ်းကြီးရသူတို့ကျွန်တော်မကြည့်ပြသေးဘူးအနာကတော့မှမနေ့ကလည်းဟိုတူတူအမေအဲ့ဒါနဲ့အဝေးတော့အမှန်ပြီး foreigner ဖြစ်လို့နောက်ဆုံးတော့ city member ဟိုတရက်ကဈေးဝယ်တော့ကျွန်တော်သူတို့ဟိုနှုတ်ဆက်တာတော့ဘလို့ပါမယ်သူတွေတွေ့ဆိုရင်နှုတ်ဆက်တာမဟုတ်ဘယ်နဲ့တင်လာတော့နိုင်ငံသားတွေဈေးဝယ်တော့နှုတ်ဆက်တဲ့ပုံစံမျိုးဟုတ်တယ်စဉ်းစားရရဟိုသူ့ကိုမြန်မာလိုပြောပြီးဝယ်နေသူကျွန်တော်ဟို foreigner ဟုတ်တယ် foreigner မြန်မာစကားအခုမှတဲ့ပုံတော့လာကြောက်မပီကလာပီကလာပြောမြန်မာစကားမပီကလာပီကလာပြောမပီကလာပီကလာမဟုတ်ငကိုတဲ့စကားကပီမှန်ပီကဲခလေးနဲ့လူကြီးမစားတော့ကျော်လေးစားတော့ရတာရှိကာအမျိုးသမီးအပေါ့ပါဒါကျွန်တော်ရဲ့အခြေဆုံးတကယ်ချင်းကျွန်တော်တော်တော်ကြီးမဟုတ်သွားဖို့ရတယ်ဆိုတော့တကယ်ချင်းရဲ့ယုံရှိရဲ့အဆောက်နောက်တော့ကျွန်တော်ဂျိုက်နေတယ်သူဖုန်းတော့လဲကျွန်တော်ပြေးလိုက်ရတယ်ကျေးရနော်တပတ်ခရီးသွားဖို့ရှိတယ်။နှစ်ပတ်တော့ကျွန်တော်သူနဲ့ပဲပြောတော့ဟဲ့ချေးရအောင်။ကဲကိုရေဟိုဘက်ကလည်းလမ်းလျှောက်။ဒီဆုံးဝင်မယ်။ဟာတို့အဲ့ကဲဟာတသားပေါအောင်လေလမ်းလျှောက်။ကျွန်တော်အဲ့ဒီတဲကိုဝင်မှုသေးဘူးဝင်ပြီးလမ်းလျှောက်ကြည့်အောင်။ကျွန်တော်တို့ရင်စမ်းလျှောက်ကြည့်မယ်။အဆင်ပြေနှုတ်သားမြေကိုထွက်ခေါ်လာ။ထွက်ခေါ်လာတယ်ဒီကောင်ကတိတ်မလိုက်တော့ဘူးကျွန်တော်နဲ့။ပြေတော့တမလိုက်တော့နေခဲ့မဲဆိုတာကဲတခုရှိတော့ဗာလဲဒီလာအပ်တာလေကားလက်မလာပါဘူးဟောလာစုံစမ်းတဲ့အရေးကိစ္စလေမှတ်မိလားငင်ကသိရှိမှလေးပဲဗာလဲတော့တော်ဆန်ဘူးကနေပြန်ပူပါဆနာနေရိတ်တို့ပျော်ပြီးချီးလေးခေါ်ပြီးတန်းချောက်တော့တော့မိုးရွာလဲတီးဆောင်အညီဘူးလဲတီးဆောင်နေရိတ်ကြော်လေးဆောင်လမ်းဆောင်တော့ကောင်းတယ်ကျွန်တော်ကလမ်းမဲအပြဲရှောင်းနေကြလူတွေဟုတ်တယ်လမ်းဆောင်တော့ကြိုက်ကျွန်တော်လမ်းလျှောက်တဲ့နှုံးကမရှိဘူးဆိုတော့ဒီနေ့ကဘယ်နှပိုင်းရှိ3မိုင်လောက်ရှိတယ်နော်ကိုမနဲ့မိုးရင်လမ်းလျှောက်တော့ညာဘက်လျှောက်တယ်နော်ဒီနေ့ဆိုလည်းမနေ့ကကျွန်တော်တွေဟိုအထိပဲကောင်းထားတာလေဟိုကစောင်းပြတာရှိကြည့်ပဲကောင်းထားတာနော်ဘာလို့ဆိုတော့ကျွန်တော်ကဟို Grab ထောက်လိုက်တဲ့အခါကျတော့ရှင်ရိုက်တဲ့ဟာမှာသူတို့ပေါ်တဲ့ဟာကိုကျွန်တော်ဖြီးချလိုက်တယ်ကျွန်တော်အဲ့အကြည့်ကျကျွန်တော်ကြည့်နေနေအာယုံဆိတ်ရှုပ်အမဆင်းလိုက်လေလမ်းပိတ်ဒီပိုက်မိရတာဆင်းပြီးအဲ့ဟိုညနေဝင်လမ်းတွေမှာကျွန်တော်တို့ကြာတန်ရဲ့ကော်ပြန်စင်းရဲ့အတော်တို့အစုံတပွဲရဲ့စားပြီးတော့လမ်းလျှောက်တယ်အတွင်းထဲထွက်လျှောက်တယ်တကြီးကိုက်ဆိုင်ဖွင့်သေးပါနဲ့ကျွန်တော်ဗီယာနှစ်ခုတောက်တယ်ပြုံးကျွန်တော်တို့ဒီဘက်ထွက်လာအဲ့ဒါကျွန်တော်လျှောက်လိုက်တဲ့အကွာဝေးကပြောရမယ်ဆိုရင်တောင်မေပလာဇာကနေမင်္ဂလာဈေးမင်္ဂလာဈေးကနေခုဟိုစနောင်းကဟိုချားတယ်မင်္ဂလာဈေးတော့ကျော်လန်းလန်းတယ်ခုမျှော်စင်ကျော်ကျွန်တော်ပန်းစိုးရန်ကိုဆက်ပြီးရှောက်တယ်ဒ
ဒါဆိုတော့ဆက်ပြီးရှောက်ပါမယ်အနာယူရတယ်ပြောများတာနော်အားလုံးကောင်းဖျားစုမိုးကြွပြပါဗျာကျွန်တော်ဒီအသက်ရွယ်ဒီဒီရဲကိုကျွန်တော်မရောက်ဘူးအပြင်းနေကဖြတ်သွားပါရောက်ဘူးမင်းကရောက်ဘူးတယ်ဒီရဲဒီရဲကိုမရောက်ဘူးဟိုလိုကလဝဲအရှိမလောက်ပဲပွဲတွေပါရေလုံးကျင်းတော့ရောက်ဘူးဒီထိဒီဘက်တွေရောက်တော့မရောက်ဘူးတော့တစ်ခါလေဟိုမှာ high wifi ပတ်စံသွားဆောင်ပြီးညမှာနော်ကားကွေသွားလို့ဆိုရင်ဒါလမ်းမြင်တော့ဖြစ်ဟိုကဖျားပဲအတော့ whole battery ရှော့လို့ရှင်တို့ပန်းစိုးတော့ပေါက်တယ်အပေါက်မရှိတော့ဘူးနော်တို့တန်ပဲဖြစ်နေကျွန်တော်တို့တွေသွားမှာ whole တရားအစုံ whole မှာမြင်နေရတဲ့အဆောက်အဦဖြူရောနားကိုသွားမှာဂျန်နိုင်မြန်ကွန်ထရိုးသွားဟိုကလမ်းမရှိတော့ဘူးအဲ့တော့ကျွန်တော်တွေဒီပန်းညာနဲ့ပြန်ဖောက်ပြီးတော့အပြင်ကနေကျွန်တော်ဆက်ရှော့အောင်မိဘရှိရပိုင်းလေဟို high wifi ဟိုရုံးရှိတဲ့ခလာဆိုင်မတဲ့နိုင်ကိုတို့လာတဲ့ဟို atrium bar ရှိရအပေါ့ဘာလို့တစ်ပင်နဲ့အမြက်ကင်းဆင်းချွေချင်နာနော်လူနော်နည်း fresh တော့ဖြစ်တယ်နော်အဲ့တော့ကျွန်တော်တို့လက်စေးရှင ကျွန်တော်ကအထက်ပန်းစူရန်လန်ဘီပွိုက်တောက်ကိုရောက်လာပါပြီ။ဂျာမောလာလန်ဆိုမောစလုံးမောစလုံးဒီရင်တာကဲကျွန်တော်ဒီကိပောက်မှာပုံဆက်ပြီးကျွန်တော်တစ်ခေါက်ပဲပေါ်ရောက်ခဲ့ကျွန်တဲ့ခေါက်ကြောင့်အောက်မှာဆိုတော့အခန်းနံပါတ်ကိုကျွန်တော်ထပ်ပြီးမေးလိုက်ပါဦး။ကိပောက်တော့ရောက်ပြီ။ပြီးတော့တက်လေကနဲ့ပေါ်တက်မယ်ပစ္စည်းတက်မယ်ပြီးกระท่อมบาร์กราวด์ฟลูดาเมติติลุเนี่ยอันนี้รู้ว่า17ดาเม10ลุเนี่ยจะซีบงเราอยู่ล่ะพี่เจ้าเนี่ยအဲ့အမီးအပြက်ဒီပြတော့ဟိုလုတ်ဝင်လာဆိုတော့ရှင်တော့လက်ပြော့လေးတော့လုတ်မှုခဏတစ်ပြုတ်နိုင်ကွယ်လောက်နားပိုင်မင်းနေနေနေပြုတ်ပြင်းတော့လုတ်ပေါ့ဒီညနည်းနည်းဟိုကျွန်တော်ကြည့်ကြတဲ့အခီးဖြစ်ပြက်လေးတစ်ခုဗီဒီယိုပြပြီးစကားပြောအကြောင်းပြပြပြီးကျွန်တော်တို့အင်ကြရပါညနေတဲ့စောင်းThank you.
လေးလေးတွေအများကြီးတွေ့တတလုံးနေပြီးသွားရတော့ကျွန်တော်ရည်စရာတစ်ခုပြအောင်လို့ခင်ဗျားတို့ရည်စရာပြခင်မှာကျွန်တော်ငငယ်ဟောအကြောင်းကျွန်တော်အရင်ပြောပြကျွန်တော်ဟိုဆောင်းဝယ်ဖြေထားပြီးရဲ့အချိန်ပေါ့အကြတန်းကြောင့်တော့အတော်အတော်ရဲ့အလုပ်ကိုဝင်ကူလုပ်ရင်းနဲ့ကျွန်တော်ခီးသွားဖန်တဲ့ကြောင့်ကျွန်တော်အဲ့ကျွန်တော်ပစိုးနဲ့ဟိုကချင်းရှိုင်လက်ရှိနဲ့ကျွန်တော်ပစိုးနဲ့ဝတ်ထားဖန်စီတဲ့ရောကျွန်တော်ခေါင်းလေးရောက်ပေါ်ရစ်ယောင်းနေနေမနိစ်ကျော်ကျော်ဆိုကျွန်တော်လိုက်နှုတ်ဆက်ပြီးတော့ကျွန်တော်မဟုတ်ဖို့တောင်းတော့အဲ့ကျွန်တော်အယောင်လို့ညီလေးလို့ငါရန်ကုန်ကလာတာလို့အဲ့လိုကျွန်တော်ပြောခဲ့ရလေးကျွန်တော်မှတ်မိရဲ့ပြီးရင်ကျွန်တော်အဲ့လိုကိုကျွန်တော်ဟို FMCD အရှိမအဲ့လိုဒေါ်လာတွေပါအဲ့လိုဟိုကဘာလို့ AGM မှာထားပါတော့အဲ့လိုလူတွေကျွန်တော် line note setter တို့ပြီးတင်းစီအကလပ်တွေပါသွားတယ်လေကမှကျွန်တော်ဂျုံခဲ့အဲ့ဂျုံခဲ့တဲ့ဟာဒီနေ့ကျွန်တော်စနောင်းကမနက်ကတွေ့ရဲ့ရေကမှုတဲ့ကောင်းလေးပြောတာနဲ့ပြန်တတိယလို့ဒီရွေးမှာကျွန်တော်နဲ့အများနဲ့တွေ့နေတဲ့တခါလေးတွေ့တဲ့လူတွေကကျွန်တော်အဲ့လိုပြောပြောနေတယ်ပေါ့နော်အဲ့အခုပြောနေတာဟာအဲ့ဒါနဲ့ဆက်ဆက်ပြီးတော့ဒီရက်ပိုင်းမှာကျွန်တော်ကပြောမယ်ဆိုရင်ကျွန်တော်ကကျွန်တော်က daily blog တွေ night blog လေးကျွန်တော်ရိုက်နေတော့ကျွန်တော်ဒီ blog နဲ့ပတ်သက်တဲ့ video တွေဝင်ဝင်ကြည့်ရပေါ့မြန်မာပြည်မှာကြည့်ရမဲ့ဟို blogger တွေကသူတို့ကအဲ့ဒီအစားသုံးတဲ့ပတ်သက်တာတွေခီးသွားတာတွေပြီးရင်သူတို့ရဲ့နည်းပညာနဲ့ပတ်သက်တဲ့ phone တို့ camera တို့အဲ့လိုဆရာတွေရိုက်များတာပေါ့များတော့ကျွန်တော်ကြည့်ဖို့တော့ကျွန်တော်အဲ့ဟိုဆရာအနောက်တိုင်းမှာရှိတဲ့ blog ရိုက်ပုံရိုက်နေအဲ့ဒါကျွန်တော်ကြည့်ရအောင်အဲ့မှာကျွန်တော်အဲ့ဒီညီလေးတယောက်ကျွန်တော်ပို့ထားတဲ့ဟိုဗီဒီယိုဖိုင်လေးကျွန်တော်သဘောကျတော့ကျွန်တော်ပြမယ်เนาะကျွန်တော်ပြလို့ရှိရင်တေချာကြည့်เนาะကျွန်တော်စေးထိုးတော်မူတကယ်ပြအဲ့တော့ကျွန်တော်ဟိုမြင်ဝင်းကျေအောင်ကျွန်တော်ဟွာလုပ်မယ်ကျွန်တော်မှာအခုကဟိုကျွန်တော်သုံးတဲ့ laptop တွေရှိရဲ့ပြီးကျွန်တော် USB monitor AOC တွေတလုံးကိုကျွန်တော်
ဒါ type c ချိုးတဲ့နဲ့ချိန်တာအဲကျွန်တော်အနည်းငယ်ကျွန်တော်ပြတယ်ကြည့်နော်ကျွန်တော်ပြတော့တခြားကြည့်နော်ခင်ဗျားတို့ဒီ6ပါးအနည်းငယ်ကျွန်တော်ပြမှာကကျွန်တော်အရန်သဘောကျတဲ့ what food you tell ထိုင်ရတော့နော် food okay ဟုတ်ခါရလည်းနေလို့ပါ you have been what you say မီနူอ่ะမီနူ no you have shawn noodle shawn noodle no shawn noodle shawn noodle chicken feet pork feet pork yeah เฮ้ยช่างเข้าด้วยรู้ด้วยตอนแรกกะว่าจะไม่กินนะจ้าได้จ้าจ้าได้จ้าล่ะสิเจอรอบเข้าเปลี่ยนจ้ามั้ยเนาะကျွန်တော်တော့ခေါက်ပြန်ပြမယ်ကျွန်တော်တော့ခေါက်ပြန်ပြရှာနူဒိုရှာနူဒိုချစ်ကင်ပစ်ပေါ့ပစ်ပေါ့ရပ်ဟေးရှာခေါက်သွားလူတို့ဝဲကြားလိုက်ကြလားမင်းกินนะแต่พอเดินผ่านကြားလိုက်ကြလားကျွန်တော်ပြောကြားလိုက်ကြလားကျွန်တော်ပြောတာမဟုတ်ဘူးအဲ့ဆိုင်ကလူကြီးပြောလိုက်တဲ့စကားကိုကြားလိုက်ကြလားတတိယမျိုးတော့ကျွန်တော်ထပ်ပြန်ရမယ်ကျွန်တော်တပ်ဖွင့်ပြမယ်နော် you have shawn noodle shawn noodle ဆက်ကောက်တယ်ကိုမီးတယ် shawn noodle shawn noodle ဆက်ကောက်တယ်ရှိရဲ့ chicken feet ကျက်လာဝက်လာတဲ့pork feet pork feet เฮ้ยชาก็ซวยลุดูเว้ยตอนแรกกะว่าจะไม่กินนะแต่พอเดินผ่านเราโอ้สายอ่ะหนูอ่ะ chicken น่ะ pig ลาတဲ့အဲ့ဒါကိုဟိုထိုင်းအကောင်လေးက pork တဲ့ဒီလိုပါ pick နဲ့ pork နဲ့တော့ pick ကဝက် pork ကလည်းဒီစားတော့ဒီအတွက်သုံးလုံးနဲ့ဝက်သားပေါ့နော်အဲ့ဒီအချိန်မှာဆိုင်ရှင်ပြောလိုက်တဲ့ဆိုင်ရှင်ကအထဲကိုလှမ်းမလိုက်တဲ့စကားကိုကြားလိုက်တာအဲ့ဒီကကျွန်တော်သိလိုက်တယ် pork equal to အလူဝက်တတ်တယ်လို့ပေါ့ဗျာပြောဖို့ကောင်းပါတယ်ဒီနေ့ကတော့ကျွန်တော်ဒီညဘလော့ကအခုရည်ဒီကအကွက်လေးတစ်ခုနဲ့ကျွန်တော်အားလုံးနှုတ်ဆက်ပါတယ်အားလုံးပဲအိမ်မလာမဲ့ပါတယ်အခုကျွန်တော်နှုတ်ဆက်တယ်ဆိုရင်စနစ်ဟာကိုကျွန်တော်နောက်ဆုံးတစ်ခေါက်ကျွန်တော်ပြန်ပြပေးမယ် What you say Minu wa Minu no you have shawn noodle shawn noodle no shawn noodle shawn noodle chicken feet pork feet pork yeah hey shawn khaw thua lu du wa chicken feet pork feet pork yeah hey shawn khaw thua lu du wa